Yeah. Religious approval. Religion. Saudi part of the Buddhist religion. She is a man. They are a man. I bet they are a big one. You know. That's the one of the other. They are kind of easy to do. I do have a good deal of the time. You are a country. That only is your. I think that they are artists for artists. They're using it there. They really are living there. They're not hard. ဒီမိမိတို့ဒီမြန်မာဆိုရင်တော့နင်ကဘာဝတည်နေရတော့အထောက်အထားတွေပါနေနဲ့ပြောမှာကြည့်ကြပါဦးဘုဒ္ဓဘာသာဒါမျိုးမဟုတ်ဘူးဘုရားရဲ့လုံမှာဘာလို့ကြဘူးလို့ဒါအနေနဲ့လေ့ကျင့်အားထုတ်နေရင်ဖြစ်ပါတယ်ဆိုတဲ့ဇာတ်ကတော့လည်းအားထုတ်ပါဘုရားမရှိကြလည်းတရားနဲ့ပတ်သက်လို့ဆိုတော့မရှိပါဘူးကြဘာမှအားထုတ်ကြရဲကူက ဒါဒီရတဲ့အမှန်ကြီးပဲဒါတော့ဟိုဒီဖောက်ကြံတဲ့သဘောဆိုတဲ့ဥစ္စာကိုသူ့ကိုအတွက်ဟိုပါတော်တော်ကြိုးစားကြည့်ရတဲ့အနေမျိုးနောက်တဲ့ဒီမြန်မာဟာဟိုအလေ့အကျင့်လို့ဆိုတော်တော်လေးခန္ဓာမှာလက်ကျင့်မှုလက်ကျက်လာရင်တော့မေဖို့စိုက်ရင်ဆိုလို့ဟိုအနေကြီးသူ့တော်တာပါဒီလိုဒီဥစ္စာမျိုးကို ခန္ဓာကဒါခန္ဓာဝေါ်မြလိလာဝေါ်မြလိလာအားဖြင့်ငါးပြိဿာဓာမျိုးတွေလို့ဒိဋ္ဌာဝုမှတ်ထားလို့မရဲဒါမျိုးကိုသိရစီနဲ့ရည်ကြွယ်သွားရင်အဘိပ္ပယပြုပြုပြောင်းသွားဒါဖောက်ပြန်တဲ့သဘောဟာပြည့်တယ်လို့ဆိုတာဒါသဘောဟာတရားခန္ဓာကိုရှိနေတဲ့သဘောဝကူကဖောက်ပြန်နေတာပြည့်နေတာ ဒါဟူပြီအောင်လို့လက်ကျင့်အားထုတ်တာကိုသတိပဋ္ဌာန်အလုံးဝိပဿနာအလုံးကိုပြောတာဟုတ်လားအမှန်ပါဗျာဟုတ်တယ်လို့ပြည့်တယ်ဆိုတော့ကိုယ်ကဘုရားပြုလို့မှတ်ပြီးနာမည်ပြီးတဲ့ကိစ္စမဟုတ်ဘူးခန္ဓာရဲ့ပြင်ရင်းသဘောတူတာနရီရောတုံးကြီးကဒီဘက်ခါလာဦးကြီးဒါရာသူ့သဘာဝအလျောက်သဘာဝကိစ္စအနေနဲ့ရှိပြီးသားဘုရားကလည်းရှိပြီးသားကိုရှိတဲ့တိုင်ရှိတယ်လို့ဟုတ်ပါဗျာ အဲ့ဒီလိုဖြစ်တော့ကြောင်းခန္ဓာမှာလက်ကျင့်အားထုတ်တယ်ဆိုတာရှိတဲ့သဘောတရားကိုရှိတဲ့အတိုင်းရှိနေမှာသာမတိတိဖြစ်တာဟုတ်အဝါကြီးဒါအလိုစီမျိုးပဲဘိက္ခုဆိုတဲ့သိက္ခာတိကအနိစ္စသဘောကြီးသာမတိတိဖြစ်လာသာမတိတိကသူ့နှုတ်ကိုကသာမတိတိကဘိက္ခုနိဗ္ဗာန်နိဗ္ဗာန်ဘောနောနိဗ္ဗာန်ဘောနောနိဗ္ဗာန်ဘောပါဟုတ်သူ့နှုတ်ကိုကဝိပဿနာသာမတိတိနိဗ္ဗာန်ကိုရတာသူ့လမ်းသူ့ရ
ဘွားရလမ်းကြောင်းမင်းတို့ကတာမဒိဋ္ဌိအလုပ်ကိုလမ်းဖြောက်အောင်ပြည့်ရပဲ့ကန်ပြီးမယ်ဆိုရင်တာမဒိဋ္ဌိကဒီဘက်ကမတန်ဘူးဘက်ကမတန်ဘူးဟုတ်လားဟုတ်ပါရဲ့ဗျာဓာတ်ခန္ဓာမှာလို့ရသူ့ရနေဘွားလားမင်းတို့တာမဒိဋ္ဌိကိုမြင်ပြီးလိုက်သွားဝိပဿနာရှိရောအပြစ်တွေဘလို့ညင်းတယ်ခန္ဓာကိုယ်ကဘယ်လိုသိတယ်ဘာပြောပြောဒီသိရသမာဓိရှိနေကပ်သွားဟုတ်လားဟုတ်ပါရဲ့ကပ်သွားတာသမာဓိရှိဆိုတာမိဘောင်ကိုမက်ကိုရတဲ့ဇီတိခိုးရတဲ့ဇီတိသမာဓိရှိပေါ်တာပါသွားတော့မက်ကသမာဓိရှိဖြစ်ဟုတ်လားပါပါဗျာဘလို့သမာဓိရှိကိုမဖြစ်ဘူးဖြစ်ပါရဲ့အဲဒီရှိရောက်အောင်သမာဓိရသွားအမာသိဘွားရဲ့အမာသိတဲ့သဘောကိုသမာဓိရှိကိုကပ်ထားရင်ဘဝမရောက်တော့မက်ကသမာဓိကြီးဖြစ်ဖွေရောက်တော့ဖလားသမာဓိကြီးဖြစ်သွားဟုတ်လားဟုတ်ပါပြီခဲလူကဖြစ်တဲ့အတွက်နိဗ္ဗာန်ကိုသွားတာသမာဓိကြီးကသွားသမာဓိကြီးမက်ကသမာဓိကြီးဖလားသမာဓိကြီးဖြစ်ဖို့အတွက်ဝိပဿနာသမာဓိကြီးနဲ့ခြင်းရအဲဒီဝိပဿနာသမာဓိကြီးနဲ့အားထုတ်ဝိပဿနာသမာဓိကြီးဆိုတော့ဝိပဿနာရှုလိုက်တဲ့ရုံတော်ပရမအမှန်မြင်မှုနော်မှန်ပါဗျာအမှန်မြင်မှုဖောက်ပြန်တဲ့သဘောပြည့်တဲ့သဘောကိုဖောက်ပြန်နေတဲ့ပြက်နေတဲ့ဆိုတာဝိပဿနာရှိနေဖို့အတွက်အမှန်မြင်တာအမှန်မြင်တာပြက်ဖောက်ပြန်တာကိုတူတူပြည့်ပြည့်စုံကိုပြက်တာကိုတူတူချာချာသဘောပေါက်ကိုသဘောပေါက်မြင်ရတဲ့ကိစ္စဟာဒီဆရာတို့ဟိုတန်းပေါ့လေဟုတ်လားဒေါ်လေးကြီးပြောသွားတဲ့ကိစ္စဟာသူမသိတာကမသိပါဘူးဘယ်လိုပြောပြောဆရာတို့ဒီဟာကိုတူတူချာချာဒီအခုကျုပ်စီလာတော့မှာ
ဒီသမာဓိကြီးတံပိုးနားလေဟုတ်လားမှန်ပါဗျာရှင်းပြီတရားပြီမှာဒီဗကံကြီးနာယတရားဆိုတဲ့စေဉ္ဇီကြီးမနုလို့မနောလို့ဆိုတာတော်တော်ဒီဘာမစကားကိုတော်တော်ပြီမယောရဲဟုတ်မှန်ပါဗျာမယောရဲဒီလိုလည်းပဲဒီမနုမနောတွေနောက်တော့ဗြဟ္မတောင်းတူတွေအဲ့ဒါရခုဘာသာသူစကားလုံးလို့အဆက်အစပ်မရှိဘူးသူတဘာဝပဲစီတယ်အဲ့ဒီလူမျိုးတွေဒီလောကရုပ်ကိုသူစောက်လိုက်ပြီးတရားအားထုတ်တဲ့အချိန်ကျတော့သူနားလေတဲ့စကားနဲ့သူကသူ့ကိုဒီဆက်ပြန်လုပ်တဲ့ကဘာသာပြန်ပြီးနော်ဟုတ်ပါဗျာဒုံဆိုသူကဘာသာလင်းထောင်ပြီးတော့တတ်တတ်ဘူးဘာသာပြန်ပြီးဆက်ပြန်လုပ်ပြီးဒီလိုတဲ့အတွက်ဒီလေတွင်မှာဟာကြီးကြီးတွေနဲ့ဗရောင်းကြီးနောက်ပြီးတော့ခြေဦးမှာဒီရောက်မှာခြေစလုံးကြီးရဲ့ကြားရီအာထုတ်တဲ့ခါကျတော့သူ့ရဲ့သမာဓိကြီးပြရလားဟုတ်ပါဟုတ်ပါကြခန္ဓာကိုယ်မှာရှိနေတဲ့အရှိကိုရှိတဲ့အတိုင်းသူကလောက်ဘာကပြန်ပြီးဘူးဆိုတော့သူနားတယ်တော်တော်ပြေးပြီအဲ့ဒါလောက်ဟုတ်ပါကြတခါပြောငခါပြောပြောရပြောရမို့ဒီဒီဆက်ပြန်လုပ်ပြီးတော့ပြေးအဲ့ဒါလိကျင်တာတည့်ရဲ့မရှိဘူးနှဲ့ရဲ့မရှိဘူးသုံးရဲ့မရှိဘူးဒါလို့ဒီကဓာဝူယုံကြည်မှုရလို့လုပ်ပြီးဆိုရင်တော့ဘာလို့ဒီလိုလုပ်တာလဲ၄၆ရက်ပြီးတာလားဇက်တိုက်ဇက်တိုက်အားထုတ်ဟိုသားတော့ဘုရားခန္ဓာအမြဲတရားဝင်နေတာအထူးနော်မှန်ပါဗျာသူတို့ရေးစီတရားဝင်နေကိုဝင်နေရတာပဲသူတို့ကဒီဘာနဲ့ဝင်ရလာဒီစခါရဲ့ဒီကစူးစမလုပ်ဘူးဘုရားကပ္ပဏ္ဏယောသတ်တော်အဲ့ဒီဝင်ပြီးတော့လုတ်တဲ့ခါကျတော့တလောက်လောက်ကြာသွားတယ်ဆိုရင်အာဟုတ်တယ်ဖြစ်တာသူရဲ့ဇူးမှုကိုဒီဘာသာနဲ့ပြောအဲ့ဒီကပ္ပဏ္ဏလုတ်တဲ့တခါဆရာကဘမာလို့ပြန်ပြောပြောတဲ့ခါကျတော့မှအာဟုတ်တယ်ပေါ့တွေ့ရဒီခန္ဓာဘောမှာသာမတ္တိဆိုရယ်သူတို့အစုနဲ့သူတို့အမြင်နဲ့သူတို့အမှန်မြင်သွားမှုကသိချင်းဟန်တတ်တဲ့လူကဒီထောက်ပြမှုတစ်ခုရုပ်ပနာလက္ခဏာကိုဒုပတိကုပတိဂတတိပိရတိဘိသတိစတဲ့အဖွင့်အင်းနဲ့ဖွင့်ပြီးတော့နိပရိရဲ့အများကြီးနဲ့ပြောလို့သူတို့ပြောကြတာဟုတ်လားပါကြဒီနိပရိရဲ့ကိုသူတို့တတ်လို့တော့မဟုတ်ဘူးဒီသဘောကိုဒီသဘောပေါက်သူတမျိုးတမျိုးတမျိုးပြောကြအခုဒီဟိုက်ပတိဆိုတဲ့ပုဂ္ဂိုလ်ဖွင့်တဲ့အနဲ့ဒီပဲအတိအကျမဟုတ်ဘူးမလို့ဒီဘောတွေကအများကြီးပြောပါဟုတ်မှန်ပါကြဒီလိုပါမျိုးတွေအဲ့တော့ဘလောက်ပဲမရှိပါဘူးဆိုတဲ့လူဖြစ်ဖြစ်သူ့သဘောနဲ့တိုက်ပြီးတော့ဒီခန္ဓာမှာတွေ့တဲ့အခါကျတော့သူသိသလိုသူပြောတတ်လို့ပြောရရင်ဒီအရင်းကကိုယ်ကတိုက်တယ်တတိယနဲ့ညာရောက်တော့နောက်တော့ဟိုကစက်တော်ကမောဟံဆိုရင်ပြာအထင်တော့ညာရောလေဟုတ်ဟုတ်ကြဒီပရိသတ်ရုပ်ပတ်ဆိုလည်းပဲသူဘာမှနားလဲတော့စာမပြောနဲ့စကားကမှနားလဲတယ်ဘူးဟုတ်ဟုတ်ဟုတ်ကြဒီတရားဟိုပရိသတ်ရုပ်ပတ်နေလေဟိုသူခိုင်းပြီးနားထောင်တာပဲပြီးသွားလို့ခေါ်တာဒါနားလဲလေမလဲဒီခုံးစာလိုက်လို့ဒီလူတရားကိုစိုးစိုးနေနေလို့လာတော့လောက်တာမှကျေဥမှာကိုယ်ကိုယ်တိုင်အားထုတ်ကိုယ်ဘူးရောလေကိုယ်ဘူးတဲ့ဆဲမှာဒီလိုလူမျိုးမရှိဘူးအားထုတ်အထက်မပြအားထုတ်နောက်ဆုံးမှာသဘာဝကြီးရအောင်မှာဒဇင်တစ်ချက်တစ်ချက်ကိုအခုမလို့ဘွာလောက်ရောဒီလိုမျိုးမျိုးရဲ့ဒီလိုပဲဒီဒီလည်းကိုဖြတ်လို့မရနောက်ဆုံးအစီအရနေပြီးတော့ဟိုမှာခဲကိုဇေနိခဲကိုဆင်းတယ်ဆိုရင်ဇေနိကိုအားနေပြီးတော့ဆင်မရောဆင်းရအဲ့တော့မင်းလည်းလေးနေတော့ထားပါသူကပေါင်းစုံနေနဲ့လာတယ်ဆိုလမ်းနဲ့သူတရားစုတာဒီဒီလူတွေကစကားပြောဆိုလာကြတော်လာတောင်ပေါ်သွားတယ်လမ်းအဲ့ဒါပါအဲ့ဒီတိုးကောင်းကြီးအန္တရာယ်ကလေးပြောက်ရတယ်ဆိုဒီလိုပြောတာကလူုံနေပေါ့ကြွားအဲ့ဒီရွာတဲ့နေရာကနေသူခန္ဓာကိုယ်မှာစိတ်ကြည်နဲ့နာလူလောင်းဝိုင်းနဲ့စုလို့မရဘူးဆိုရင်တနည်းအားဘေးကဝင်ထိုင်လို့တရားကိုထိုင်တာပါကြွားအပေါ်ရဲ့ချိန်မှာအဲအတူတူဝါတဲ့လူရဲ့ခုဆောင်ကြောက်နေကြမှာသူဒီနဲ့လောက်အောင်ခန္ဓာမှာပြည့်ပြီးတော့မှသူထရောင်းကြောက်လိုက်ရ
没要么全老些，这那么没要么全老些，原生的都没要，什么时候没得过？哪里过？哪个是吧？没是湖州的，那边的只有我老家，然后只有阿那娃的时候，我从小就出来，所以我不没下楼。哎，他妈，湖南的嘛，如果你参加了，他又在哪？我那里那一个拉，后面那个有，本来那一个拉要的一个，好了。趴下。他说谁又要的收入，现在又过哪一个？要么要，我拉的行，招生们，啊，完了嘛，那就农民那种太别打，他那后面的不，后面的啊，对，不点的拉不误，这是谁谁呢？路来的，到了阿后边，趴下。阿后边好嘛。那个月就在那五家的那个那个江南出的啊出的队伍出的就去马哥了。然后在陪我们这陪我们拉五零五要给我拉来看见的。你不能在这里办的。住这样好开。不能在这里办的没好到我如果有多少马就有好了。开了没干在这里。三月的开了那陪我嘛。对一个人家的人物的不够嘛好按你把它苦哈子呢是一笔的活了不能再过啊若果路的啊给人家的香油烟花油烧油油把他们都站在里面不要活了我包油的是吧烧油的后来看见了我们拿上来路的啊哦那个把工作楼家拿来的小伙子带没了我说你这么拿不来了不要回去。哎呀拿他不准那就变比较麻烦。嗯。为啥我比较没有少谁都比较那个为啥公共比较呢哦跟他要说了这个时候比较难。哎如果啥么的的我妈啥么的的别人拿路拿不来的啥我怕路没力的路。为啥那他要说了为啥都难。好吧。好吧姐。啊我想高嘛对呀还是路不够密码啊我想就是那种人就是没力量啊怎么是干的事别人哪有事好吧都是没法嘛的哎就没有这些第二路啊我想高嘛没有这些这个别人哪里不够的路有第二吧把他没有什么点没有这些活的没办法的没有活好吧好吧阿龙都是不是哪里的把他呢我打不上阿月山就是有一点过。比如哪来的八卦呢八卦边上哪来有我打不来也是我有。没说别人这样的话哪有人不顾在孤人孤人孤子里面的我离我嘛呀。这个话没有。但是说你看哪有什么找不什么我这样有些路啊他看什么有必要了啊。什么我这样说的啊是这样。祖宗啊哪也不白不厚朴。好吧。妈妈姐。不好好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 妈呀找个娃娃的呀不要第二天的不过了别人你们不收等你们这边活上来了不要了我妈就活上来了好妈呀又没去的房子拿来了房子也很大了好妈呀都把房子给我拿来了你就拿来了给他哎呀你有撇着没没有谁人不理你让你们这家人啊地下来哪里了好妈呀那弄撇着出来怎么咋啊开吗你真的不过来是不是啊你说别人怎么你不知道看到爸爸们你呢一定会帮谢谢你这样到时候找我开吗开一个你跟你也说你要跑进来怎么他看来啊细骨这也解释好吧看来细骨的是什么我蓝江的是你跑进来吗别人家嘛干的干活有没有啊那大事的我觉得不管那个靠边的哟
出来娘啊，都我们就来进来，来进来啊，为娘啊，都来啊，媳妇，旁边你把哪路进来？也就是把啥子目的哟？旁边我的片，旁边那的，我旁边拉把哪路进来啥？咱这个媳妇进来，啊，媳妇进来在旁边那把哪路？要是旁边那个我啊，路几有几呢？一定是把啥阿听个不？旁边那个玻璃本身开马的时候没跟着别做的，别做的时候我操别的不好，操别的了不好，就是把我我旁边的别的不给上了，没人修的不够的不给上谁呀？看那个啥，好了，好外边，看那个啥最爱啥，但是最爱的身上没有，一滴如把一滴如把啥什么的，一滴如把啥听个么？家伙！睡下来，但看那爸爸嘛拉的，就他妈都把他弄晕。他把我他妈说的，肉把他妈都跑遍没有，肉子把我都跑遍没有，这个把我啊在最熬肉我的肉啊，不啊啊都是年年臭肉我的嘛，好吧？妈呀，这个是有罪孽没？小伙子别活了，这地不漏没？这地不长，好吧？妈呀，这都白乎白乎，这地也差没？咱们咱俩干了，年里几年里里的那个日记没抽烟，这个娃娃没这样子，好。那我讲，咱们你这个啥没变，谁也讲啥没变，没有地方没样了，不是路了，年里没记录，年里年老的这里没查了，大提出，好。那我讲，你这个这里也查没，年里那个偷看那细我细的，最后日记里面都这样，好了。妈妈姐，哎，要是出来有啥啊？明明的娘带一带也不，人家人家是，人家的娘嘛那边没娘婆娘是吧？老古长娘，那妈妈姐，老几娘看那累拉路累进路，人家说的是老古长娘说啥啥拉拉不，人家的娘去了，好，妈妈姐，真是吧？带着白龙没错，雷电的身上啊，都看那雷电们老王去的这保护的不露家，哎呀，雷电光面里面，所以顶着哈，咱老头子说对吗？对家的，好，行行，咱们不能说过来，咱没地方不理不着，没说的没有了狼子，这后天有狼子，哎，狼子呀，没有没屁股了都，不能说，咱们这边雷电光的说的，没地方不理不着，路子老路子上的。好，我来讲。没得了，咱们这个呢，多比较，因为人民多啊，那个啥，不是那么多人路，咱们不也是那么干部分路，那？我来讲。咱承认这个嘛。第二个，把那个无人机啊，还没五秒，爆炸了，马路啊都塌，爆炸了，本来也是也小钱，好了。那我讲。老不是没法拉撒，老不是不一样是对的。然后人家拉的分的，哎，咱们没见着，哎，咋帮啊？好，他去，都这个，但是有小吃不？我的讲阿的是的，阿那时候谁那上了？把那个老板的把那阿的给你那阿个当，这个还能笑？啊，就没说这的老比如啊，这不啊，我那个，那边老母鱼，对吧？到了我这拿嘛，变老母鱼，很难上料，有毛不上料，我来白下被皮。我把这把拿了，我这下都过，扒了过，这把刚看，咱们要比那些白，咱们说这有吹牛没得劲的。阿弟今年那阿个阿个嘛，哎，这路。为什么面对五月面说这样？我的意思都是，都怕别人呢没效果，要不要把的咱没敢去，啊？妈妈姐，啥子那啥子的？面说这样的，筹码啥子那，收入就没啥人给，筹码啥子那啥啥，好，妈妈姐，啥子那啥，面说这样是养老的身体，啥子那啥的，面说这样筹码养不养的，好吧？养。咱们老爸这样嘛，咱们老爸是一路的把心里来了，十年几年，哎呀，俺就把咱嘞，
阿飞这也闹上压力也不亏。好了。好吧姐。就是楼子这不嘛。开张礼物开封礼物嘛。本能把庙都让那一代上这样压力了。没有人那人上这个讲了。可以都在这问生物要不好吧。好吧姐。咱俩我出去要那个。有帮上阿姨帮上有帮上那人阿姨帮上要不要不。对不对我说我的嘛离山的样嘛都没有拍呢对呀哪里的阿姨现在也那不上不要没。你不要要我哪里的样嘛我当你跳了嘎巴了。好好吧姐。嘎巴跳了哪里嘛你。哪里嘛你家哈哪里的。对不对不论吧阿姨把我妈了呗阿姨把上午发出来。对吧我这样屋里也忙的话那不就我这样没地下的。阿姨现在也那三年八十岁少了的那管你的中中八老师好吧中老师。咱俩小咋啊不论吧开展去的阿姨把上午离他阿姨了的不。阿姨让三男主阿姨现在也那三要他一位。但要嘛哎呀从此你要这样那样也那种要的不够嘛吧好吧好吧好吧咱那啥五年那啥咱就要回来就这样了。不是高上去的人家马路啊啥就是都有去也有不够的去家里不收他呢啊人家说的不够第二位这个也是他。那不就没得没得够不够的那个这个也是他。租这个也是租这个也是这么提上的要不要哎。好了好吧姐。现在你就说不要这么多。喏好吧姐。那个那爸干了嘛啊特地的嘛。特地的嘛。最后你没有外人。你三个嘛说不定你这人嘛在保护的。他把枪招你就崩了这个案。我这边阿特的外人那边。都是这么的生物。没有人那人家不要我这家乱。好了好吧姐。哎这是我特别的。他发生了报告这个发生了对嘛那个要发生了从嘛压的不顾的。哎这个要走嘛他现在没有损傲不讲。下来。不要拆弹我家。拆弹家。哎呦那个要不嘛啊人家啥比如那个要不如下一叫谁也没有变成的去。第一个人啊那个呢你们那个比如马不用那个那讲的问题所以拿着带那个叫阿飞卡。哎你下不用那个那记得他叫阿飞龙。妈呢好好吧姐。这个国里各一个地方阿兰的爸爸去的如果你那里也是讲的这个他们去。阿飞一两年五年培养的。跟那爸爸培养的所以阿姑把金国的嘛李汉天没差培养的有经历啊好吧对了这样的我说我讲有经历啊了嘛所以那个那讲的超款钱对呀搞培养了好吧好吧姐那就啊谁家啊在别人那我没有校园呢这还有啊冲啊杨老师吧就这边的好人都我杨老师杨老师就讲的不够的了我打算说你去家里出了今天嘛俺们国家老师也帮着。来帮完姐。当然没说这些不嘛。国家帮贴贴书的啊。反正这样的啊。无意识的也变了。来变了姐。变了。谁的意思是啥家里变了都。培养那边的让俺来。把对那俺拿上来。那个让他去说那闹声那时候的。有万一十八。有万一十九八。有没有过去。人家文化呢认为有开马挖币奥萨方法了。好了好了这个开马挖币也不够的能闹下来不够带不够带嘛。让人家别逼下去了。别逼下去。你说这样不能纯净没戏有一路压弯。有一路压弯的对都有大笑的。如果这张阿里子的他就你说这样容易比我这个人没见到目标的。把你说都容易等到了真的目标的。黑那方说有毛子长下我的白色的翅膀。八个恶霸的嘛呢啊如果我第二种呢八个鸟怎么刚看这样的比较翅膀。
但是我这个我们有几个对阿提比你那阿个嘛把心里啊贪污这个我们嘛金门人的别人没在乎做老板的培养假如说培养我有几个呢把这个七级五的没想起效果好好吧是咱们没说是跟没效果的时候效果是吧效果我就不知道如果是你是阿爸咋样不好意思就是这个北角上那些东西的办法多你那个干的不少的个他没有带好一头都是叫来的我的女儿我先弄你陪啊如果是你个有的路没人家去如果是没把我乱逼的等于说如果是没把如果那阿妈人家他不是说话的如果是没把你把我说啥家伙乱逼吧好了，那工资也一千五交，老没完了。怎么着？如果咱容易二一八三幺五八的，输也得。老弟哟，有啥的二路不得行啊？为什么拿二天？这些地哟，这个地方北疆上，啊，不要上当，啊，不要上当，那些的都是互相没信。那地方毕竟我阿五比五多，都让阿五比五多女的，阿弟这些人那啥，不顾业，不顾我了。年过了后没有意义车子如果他没有带他回去那时候别人家不是路也罢了啊慢慢点是这种培养我们就入口按一把三家的不会啊不如如果那时候你要说的如果用了八个的我说都是不会考吧他骗你他骗你他一直不要人家说没有这个我的按一把三家阿特的不会的如果你看到我就如果我们去成啊马路里就有脚我呀刷呀我呀拉呀都怕你住呀就有这个住呀好了好了姐你用它高不高都怕走到背的家你如果啊变用马背手脚用呢啊变面不就如果人家呢看到我的看呢如果变了发出来这个你别说把人往嘛说咱拿五百人干。好了妈妈姐。我说别打了没什么不理不了你不。没什么不理不了你的我说你切记人咱拿五百人干。咱都要掉你别说把那你不知道啊哪个股不往嘛说你人把交给我的话你说不理还是啥好了妈妈姐。啊。打个不理还是啥说是吧都往这啥啊赢了。都把你切了。不过的如果嘛你比如阿土中啊然后哪个做过人来在哪时候留给墓跟你如果嘛定了好了妈妈姐都把他说的如果嘛说了墓没事加跟如果能看的朋友也要用去的干嘛过你那么主张如果嘛定你们就过如果那在哪把他干跟咋压力给了妈妈姐咋这个要为他们那路在出发的压力给了哎呦给了如果嘛都要当没戏演如果我没戏演那都要有意思嘛总不要是啥没肉眼那都算是个屁嘛屁好了总不要是啥八路那都要是让你跟他五八人干的总不要是啥八万是让你八万当地的路股虽然是没八万总不要撇铺多看他不是没股鸡的好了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 你那时候比较南北啊五点比较多了对吧妈妈姐你看你也得睡那个还睡那个了等我把他刚变过对不不如啊叫我们进来就不如啊叫你们啊叫你们骗们又得发生什么样那我你那个对吧妈妈姐那你那个骗的那你那个骗的哎呀阿姨把他阿姨的不会又变名字那是最近人的八个路他都是胡马没呀胡的二路八头五八家的
但我觉得如果给你阿姨五个人你给我要要人拿我你不拿不我阿姨吧好了那阿姨肉不行阿姨完了我年龄是阿姨是没有人阿姨吧肉那你的那是你的阿姨的我了不这些人的这些人你也说了拿我你你不行阿姨吧阿姨的时间你要吗多不了那你的品类的那多了好了那阿姨是多高的崩溃啊那妈妈姐多高的我有人看的人家看的人家看的我年来看的看他离开呀哎呦那看他离离开呀哎你们那你的时候人没去走那多多留下吧要你留下吧要哎呀你留没下的那多哎你啊现在啊哎呀我的哎你阿姨吧妈妈把我阿姨现在那长一下不够一年够了包括我说你说的白流子一般没来的白流子一般没来的是吧那好像你那么样但你那么样的阿姨爸不在有的要没面那不知道人家那不能那的要没面你说的那不能娘分是吧那好像阿姨说的这要有自己的阿姨说的要面包的苏菲妹阿姨爸不嘛就这样没面阿姨你那不管男的要我们把路门面了没戏了。好吧没戏了我们。戏在家说戏在戏没我们。你说的啊。他就咱们出租的有这样的戏白呢门面的男的戏的不用啊那多少白路子有这个没来。好吧好吧咱们。所以你说的啊。如果你也爱把耽误哎呀阿姑的几年哎呀妈细节有啥物第一张线嘛你说这样你干嘛了好吧你干嘛了所以你能没了呗可以你说这样五年的七月了吧博嘎拉的不告你说这样博嘎拉五年一滴呀七的五年的七月了呗那不要紧没了嘛七的干预专的滴的阿姨这样人了不嘛批的啥多人啊的好吧妈妈姐您都是别不嘛把一门面的把个批的给你我年低压是多少我年的批的给你批的的哎呀把个批的给你你刚才说的了没有管好吧妈妈姐把一把枪说的啥了呗你看你那个我刚到屋子呢这样路是刚刚刚刚出的好吧他妈妈姐这个我没有干的不是干的。但是没有干的我就说干就不得再多出人呢。阿姨现在人家咱不会要要。你要是人家人家咱不会要要。但是再多啊干也算第一批的干工人够难。干是也第一批的。我娘的提的你们我娘的提的最难的娘的最。有点样没提的有点样的没提的。那你要一个细节不嘛那我你也要拿住。那是不是好了好了那你就要求的啊我并不用就我的不鼓励的。哎你明白的。咋见你啊哎你有啥可以说的可以说的哎你不嘛那咱不要去超高。去。咱们超高有这么他人咱超高啊就也不能来。超高啊就也能接受嘛的就好了。所以接受也不能接。但是有人帮你干嘛我们家了。三亚路九八三亚的九八朋友谢谢。二八三亚的二八朋友谢谢。但是不管我批的不够别骂哈你看这个把我们都搞。第三五百我让你好了三五三呢亚比的三五三六点不准你俩呢但三五三不准哎呀再带你了。都比的不必了对吧啊现在面的龙啊把龙啊我们阿姨爸的爸阿姨爸不用啊就阿姨爸上什么的文章下来阿姨这样人那上不说阿姨这样人那什么的文他们也比那你那个路不用嘛路啊人的路干了钱的是不是都有那么的啊好了好吧咱们就叫他都肉管多少了都肉管咱们等于有爱的不管你比如说等于你比如说对吧呢赶快把他的吵闹和拉闹所以你比如说别管没那么吵不了啊吵这些
တို့မှုဒီဘုံမှာတည်ရစရာမရှိတဲ့အတွက်အောက်ကာမဘုံကွာဟုတ်လားမှန်ပါရှင့်ကာမဘုံကွာတဲ့ဆိုကာမဘုံကဆက်တဲ့ဘုံရှိအပယ်လေးကိုလူနတ်ထောက်ဘုံအားလုံးဆက်တဲ့ဘုံဆက်တဲ့ဘုံမှာရှိတဲ့အတွက်ဘယ်ဘုံညက်နေလဲအတားမဲ့ကာလို့ဆိုတော့ဟုတ်လားမှန်ပါရှင့်အိုးအဘုံညာကြီးသံဃာကံကိုတော့အတွမပေးရစီအပရာပိယရှိနေရင်အဘုံညာကြီးသံဃာကံအပေလေးကိုပေးပါလေပေးပါဟုတ်လားမှန်ပါရှင့်အဲဘုံညာကြီးသံဃာကံကရှိနေလို့ဒီအတွပေးမယ်ဆိုလူတို့နဲ့တို့ဖြစ်ပါတယ်တဲ့ဒီကွာဒါလည်းရှိဒီထဲမှာဒါတော့ဘုံညာကြီးသံဃာထဲမှာပါတဲ့ရူပဘုံရူပဘုံပြန်ပြီးတော့တင်နေအောင်လေရူပဆံလဲဘုံမှာမကြံတော့ဟုတ်လားမှန်ပါရှင့်ရူပကဖြစ်ပြီးမဟာရူပကပွားတယ်ကြီးဆိုအာရူပကလည်းကိုယ်ဝေါအောင်ဆင်းတယ်ခါလေပုံဖြစ်သွားတော်တော်တုံ့လောက်ပဲပေါ်တာကတုံ့လောက်သွားတဲ့ဆိုမြတ်စွာဘုရားဒါဖြစ်ရင်အဲ့ဒီဘုံကနေပြီးတော့ဒီအဲ့ဒီဘုံကနေပြီးတော့ပြန်ပြီးတော့ခြောက်လောက်ကြည့်လို့ပြန်ကြမှာဆိုရင်ဒီရမီရဖြစ်ဘာလို့ရပါမလဲဘုရားတပ်ပရယနာဟုတ်လားမှန်ပါရှာအဲ့ဒီဟာဘာလို့ရပါမလဲဘုရားလို့မီရတရားအားကိုးရလဲလဲဝင်ရဘူးမီးချက်ဘုရားမြတ်စွာဘုရားပြောမင်းတို့ဒီမကူတွေကတစ်ဖက်သွင်းတဲ့ရုပ်ပုံမှာအပြည့်မြင်ပြီးတော့ဒီပြည့်စွက်ခံတဲ့အပြည့်ရှိဦးတယ်ကွာတဏှာဥပါဒံအပြည့်လို့ကွာလူသွားတဲ့အတွက်အယူပါဆံဘုံမှာကွာဖြစ်တယ်အာသာဟိုတုန်းကဒီအရှင်ဘုရားဘုရားကွာဖြစ်တဲ့ပုဂ္ဂိုလ်ကလည်းနာဟုအပြည့်မြင်ပြီးတော့အပြည့်ကကြာသွားလို့တဏှာဥပါဒံသမုဒိယစိတ်ကပြတ်ပြီးတော့ရုပ်ကြည့်တယ်ကွာဖြစ်တယ်တပ်ဖက်ဆုံးမလို့တပ်ဖက်ဆုံးတော့ဒုက္ခဖြစ်နေရတယ်ဟုတ်လားမှန်ပါဗျာငါဖျားယူရတာကြီးသူမဟုတ်ယုတ်တရားဖောက်ပြန်ပြည့်စည်နေတဲ့အတွက်အပြည့်နန္တရားသူပြည့်စည်နေတဲ့အတွက်အပြည့်နှစ်ခုဆုံးမဟုတ်မဟုတ်ကြရဒီလိုလားနှစ်ဖက်ဆုံးမင်းကပြိတာအလဲနေပြီးတော့နှစ်ဖက်ဆုံးကိုခတ်သွားဟုတ်လားမှန်ပါဗျာတပ်ဖက်ကိုကပ်ပြီးတော့တစ်ဖက်အပြည့်မြင်ပြီးတော့တစ်ဖက်ကပ်သွားတဲ့ဥစ္စာဒါအဆုံးမလို့တင်တာဒီလိုသာဖြစ်တယ်မင်းကဗျာပြောအာဒီစိမြသံဃိုလ်ညက်တော်နန္ဒီသာဝဇနာဣတိဘေဝမိတာဘုညာဒရောတကဝိပဿနိဒေတဉ္ဇနာတက္ခံတကပြန်လောကဝိသုမတောသောကကအပြပုဂ္ဂိုလ်ဒီထိုအာဒီစိရဏဘုံ၌ဖြစ်တတ်သောအာဒီစိရဏကုလကံကိုပလိဘောတော်သိ၍ဒီစကားတလုံးအဲ့ဒါအာဒီစိမြသံဃိုလ်ညက်တယ်ဒီစကားကိုပောကာလတော်တော်ထိရိုက်ပါမင်းတို့ကရောက်ရမဲ့ဘုံတရားဟတဲ့ဘာအချိန်နဲ့ရောက်ရမဲ့ဘုံကိုအားကိုးရအခိုင်မာလို့မလို့ခင်ဗျဟုတ်လားဟုတ်ပါရဲ့မခိုင်မာတဲ့ဘုံမင်းတို့ရုပ်တရားကိုဘလောက်ပဲဖြစ်သွားသွားဇေနဝိခံမရအနေနဲ့ထားပြမှုလူကျူးမှုကကျန်းကျန်းချမ်းသာတာမဖြစ်တဲ့အဲ့ဒီဘုံကသေရနဲ့မင်းတို့ရုပ်နာတော့ပြန်ဖြစ်ရုပ်ပြန်လာတယ်ဟုတ်လားဟုတ်ပါရဲ့ဘုကိုအနုပြအနေနဲ့ပြောင်းအောင်ဖြတ်ထားပါလေလူခါတိပြန်လာပါဟုတ်ပါပါပြန်ဖြစ်ပါရုံနဲ့နှစ်ပါးနဲ့ဒုက္ခပြန်ဖြစ်ပါလေဘုရားပြတ်မဖြတ်နိုင်တဲ့သူကအပြတ်ဖြတ်နိုင်တဲ့အနုပြာနေဖြတ်နိုင်တဲ့သတ္တိမဲ့ခင်အလုံးလို့မရှိမင်းတို့ရဲ့ဇန်တရားအနေနဲ့တော့အနုပြာချက်ကိုမရမပြတ်ဘူးဟုတ်လားဘာလို့မင်းတို့ဒီအဲ့ဒီအာရင်ဆေးရရနာဘုံကိုဒီဇန်လေ့လာပြီးတော့အဲ့ဒီဘုံမှာတွားပြီးတော့ငါတို့ဖြစ်မယ်ဆိုအခိုင်အမာကြီးမင်းပတ်ဆိုစေအဲ့ဒီဘုံကိုချိန်ဟာတဲလာလာတို့ဟာအနေကဘောတာပါဖြစ်ပြီးတဲ့ပုံပဲဟုတ်လားမှန်ပါဗျာဒါလို့အထက်မြင့်တဲ့ဇံကိုအာထုတာတော့အဲ့ဒီဇံကြီးအာဘူးတော့လေကွာရှိဒီဇံအာဘူးလေအဲ့ဒီမှာဖြစ်ပါမယ်လို့ဟုတ်လားဆင်းစစ်အဲ့ဒီဇံကိုလေကြည့်ပြတ်ပါဗျာအဲ့တော့အာဒီအစင်းရဘာဘူးညက်တော့ဒီဇံတရားကိုလေ့လာခြင်းလေ့ကျင့်ရင်ဒီလိုအာထုရတဲ့ကိစ္စမျိုးကြီးပလိဘောတာပဲလို့သူရဲ့ပလိဘောတာဆိုပယ်ဆော့မှာကြာဟုတ်လားဟုတ်ပါဗျာအဲ့လိုသူရင်းနဲ့မသိအောင်ဝိစက်ပါသူရင်းနဲ့ဒီအာရပဘုံနဲ့ဖြစ်တဲ့နှစ်သက်မှုနန္ဒီသံဝဆနာဣတိနှစ်သက်မှုຢာကကိုလည်းပဲအဲ့ဒါကိုလည်းပဲဘဝရာဇာသံဝဆင်ပဲလို့အဲ့ဒီဥစ္စာကိုသိရင်ဘုရောအကောင့်ထင်တဲ့ဥစ္စာကိုမျက်စောပြအကုန်လုံးအပြည့်နဲ့ချဟုတ်လားမှန်ပါဗျာအဲ့ဒါကိုသိရင်အဲ့ဒီကိုသိတဲ့အခါကျတော့တဲ့ဒီလိုအာဇင်စေရကဇာသမာပတ်ကိုအနိစ္စအားဖြင့်သူဒီကြကြည့်ပါမေဇံတရားဟာလည်းနတ်တိဘောပြည့်ရအောင်ပြီးတော့နတ်တိတိနတ်တိတိနတ်တိတိနတ်တိဘောဟုတ်လားမှန်ပါဗျာဒါတိပြည့်ရအောင်မရှိဘူးမရှိဘူးမရှိတာကအပြည့်အဲ့ဒီဥစ္စာကိုဒီဇံတရားကြီးဒီပြည့်တယ်ပြည့်တယ်ဆိုတော့အပြည့်သဘောကိုမဉဏ်နဲ့မြင်အောင်ကြည့်နိုင်ရဲ့
မင်းတို့ဆိုရဖြစ်တဲ့အာရစရာရဏသံဃောဒီဘုရားကောအဲ့ဒါကိုပလိဘောရရဲ့လူဟာတူရာဆရာကြီးပဲလူအဲ့လိုထင်တဲ့အထင်ကြီးတူရာဆရာမဟုတ်တဲ့အပြစ်ရဲ့လူမဲလူရှိမဲ့ဆိုရင်နဲ့ဒီခန္ဓာကိုယ်မှာမဲ့အပြစ်ကိုပြည့်စုံပြီးတဲ့ပုဂ္ဂိုလ်ဖြစ်ပါမဲ့အပြစ်ကိုနေတာပြည့်စုံပြီးတဲ့ပုဂ္ဂိုလ်ကဒီမင်းတို့ကတမရထားတဲ့အာရစရာရဏသံဃောရတဲ့မဲ့ဆင်းဆင်းရောက်ပြီးတော့ရာဖြစ်တဲ့ရာလာပုဂ္ဂိုလ်ဟာအရဟတဖို့ညာဟာအဲ့ဒီညာကြတော့မှာပဲအာဂိစိယရေနဘုံကိုမဲ့ဒီကပလိဘောရရေအပြည့်လေဒီလိုသဘောပေါက်သွားတယ်မဲ့ခန္ဓာမှာကြည့်ဟုတ်လားမှန်ပါရဲ့ဘုရားခိုးဘုံမရောက်သေးတော့နာဝင်ရင်ကြီးပဲဖြစ်တယ်ဆိုတဲ့ဥသာကိုသူကတမအလုံးနဲ့ဇာဝုတ်ဒီအပြောမှာရှိတယ်ရှိတဲ့အတိုင်းမှလည်းမှန်တယ်ဒီလိုတရားသာဝဘလုံးကမှအမှန်ဆုံးတယ်ဟုတ်လားမှန်ပါရဲ့ရှိတယ်အဲ့ဒီမှာငါတို့ရမှာပဲရောက်မှာပဲလို့နေနေဒီဘောတော့ဒီမှာဒီဘောပါပဲရှိတယ်ဟုတ်ဟုတ်ပါရဲ့တို့တော့ဒီဘုံကိုရအောင်အားထုတ်ထားရအာရစေရရလားတောင်းအဲ့ဒီဆောင်ကိုကြည့်ပါလေမင်းအားထုတ်တဲ့ဆောင်ကိုမကြည့်တာဒီဆောင်ကိုထိမ့်သိမ့်ဘူးခက်ခဲတဲ့ဒုက္ခဒီဆောင်တရားရဲ့မခိုင်မြဲမှုအလိမ့်ဆောင်ဒီဆောင်တရားကမှရှူအဲ့ဒါမြတ်စွာဘုရားပေါ်မှာလည်းပဲယုံကြည်မှုရှိတာတကြောင်အထက်စဉ်ဒီလိုသူ့အထက်ကနေပြီးတော့ဆောက်သွားတဲ့မေတ္တကူတို့သူတရားကိုသူတို့ကလည်းအာရစေရရလားဆောင်ကိုဆောက်သွားတော့သူတို့ကျုပ်တဲ့ဟာမှလည်းပဲသတ္တပဋိညာထားပြီးခန္ဓာကဘာဝကိုကြည့်ရင်ဒီဥစ္စာတွေကပြည့်တဲ့သဘောပဲလို့အဲ့ဒါကိုညွှန်ပြလိုက်တဲ့အတွက်အဲ့ဒါကိုရှုလို့အဲ့ဒီပုဂ္ဂိုလ်တွေရဟန္တာဖြစ်သွားတာကိုမြင်တော့ပါပဲတွေ့ဟုတ်လားဟုတ်ပါကြည့်ဒီတော့ဒီဇီယာရဲ့ဒီအာရစေရရလားသာရဲ့အနိစ္စဖြစ်တဲ့သဘောတရားကိုရှုပါပဲဆိုပြီးရှုပြီးတော့လိုက်တာရှုပြီးတော့လိုက်မြတ်စွာဘုရားအဲ့လိုလိုက်နေတော့ဧဝမေတ္တအဘိညာအဲ့ဒီသဘောတရားအမှန်တည်းဇံတရားကြီးမခိုင်မြဲမှုပြတ်တက်တဲ့အနေအထားပဲဒီဇံတရားကိုကိုယ်ဘုံမယုတ်မချင်းထိမ့်သိမ်းထားတဲ့ဒုက္ခသဘောဟုတ်လားဟုတ်ပါကြဒီဇံတရားကြီးဒီရုပ်ကိုမမြဲတဲ့ဆင်းရဲတဲ့သဘောတရားတွေဟာငါတို့ရအောင်ကိုယ်လက်ပြပြီးတော့ရပါတော့လည်းပဲအပိုင်အဆိုင်နဲ့အတ္တအနေနဲ့မဟုတ်ဘူးသူ့သဘာဝနဲ့ကိုယ်ရောအနတ္တပါလားလို့အဲ့ဒီလက္ခဏာကြီးတင်ပြီးတော့ရှုလိုက်ဒီဇာတာနဲ့ပါများမလဲဒုက္ခသူဆက်တာနှကားတာမဲ့ဆိုပြအဖြေပေးတာနှကားတာအဲ့ဒါတရောတက္ကဝိပ္ပစရိအဲ့ဒီပုံမှာအနိစ္စအစယူရလက္ခဏာနဲ့ရှုရရှုရပြီးတဲ့ဆိုနဲ့ဗြဟ္မဏကဝုစီပတောအဲ့ဒါဟာမဲ့အဖြစ်ကိုပြည့်စုံပြီးတဲ့အရဟတကိုရောက်တဲ့ဗြဟ္မဏပဲခေါ်လိုက်တာတရားအဆုံးမှာဒီဟာပြောတာလားယဟန်လားဟုတ်ပါမှန်ပါကြယဟန်လားဖြစ်လို့ယုံကြည်ချက်ရသွားတော့အာဒီအာဒီစေရလသံမရောအရင်ကအခိုင်အမာရလို့ဆိုခဲ့ကိုတို့ကဒီသာသနာမရှိတဲ့အချိန်တော့အခိုင်အမာပဲဟုတ်လားမှန်ပါဗျာဆိုခဲ့စင်စစ်တော့ပြက်ကြစီးကြတဲ့ပုံပေါ်တာဘယ်လိုလဲဖြစ်တဲ့သူတို့ကျောင်းကျဆက်ပြီးတော့နေရမတူသူကဘာဝကိုရှုပြီးတော့အားထုတ်ကြပဲလူကြီးလို့ဆိုပြီးတော့တခါတည်းရှုကြရဟန္တာဖြစ်သွားတယ်ရဟန္တာဖြစ်သွားတော့ဒီဆောင်လည်းပဲပြက်တာဟုတ်မှန်ပါဗျာဒါတော့လို့ဆိုဒီဆောင်ကအတူပေးမဲ့ပုံရောက်မှာမဟုတ်ဘူးနော်ရပါဘူးကွာကိုယ်ကလာချုပ်တဲ့အဓိပ္ပာယ်ဟာယူပသံဖြစ်ဖြစ်အယူပသံဖြစ်ဖြစ်ဒါတော့ဘုံဘုရားဖြစ်စေတတ်တဲ့သစ္စာကပို့ဆိုတဲ့ကာလီထဲမှာဆိုရတော့အမြင့်ဆုံးဆက်တာဟုတ်လားမြင့်ပါအမြင့်ဆုံးဆက်တာဘုံဘုရားရင်ပါဘယ်ရုပ်အနေနဲ့အမြင့်ဆုံးဖြစ်ဖြစ်နာအနေနဲ့အမြင့်ဆုံးဖြစ်ဖြစ်ဘယ်ရုပ်နဲ့နှစ်ပါးအမြင့်ဆုံးဖြစ်ဖြစ်အဲဒီဖြစ်တဲ့သဘောတရားကြီးဟာအနိစ္စနယ်တွေကမလွတ်ဘူးဒုက္ခနယ်တွေကမလွတ်ဘူးအနတ္တနယ်တွေကမလွတ်ဘူးဟုတ်လားမှန်ပါဗျာသဗ္ဗေသခါရအနိစ္စဘုံဘုံလုံးပါတာသဗ္ဗေသခါရဒုက္ခဘုံဘုံလုံးပါတာသဗ္ဗေသခါရအနတ္တသဗ္ဗေတမအနတ္တမိဂံတော့ပါကြီးဟုတ်ပါရဲ့အကုန်လုံးဒီလက္ခဏာတွေကမလုပ်ဒီကမိမိတို့ဟာမိမိရဲ့ယုံဒီခန္ဓာကိုယ်မှာယုံနာတပါပေါက်တာဆင်းရဲဝိသက်တပုံဖြစ်တတ်တဲ့ယုံနာခန္ဓာကြီးဒီခန္ဓာကဘာဝအတိုင်းမျိုးဒီခါအနိစ္စပြီးတော့လိမ့်လာတယ်ဟုတ်ဟုတ်ပါရဲ့ဒီခန္ဓာကဘာဝကိုခန္ဓာကဘာဝအတိုင်းဖောက်ပြဲလဲလို့ပြစ်သွားတာဒီကြောရူပြသွားဒီသဘောတရားအဖြစ်ကလည်းလူဒီဟိုထဲမှာသွားပြီးရူပသံဖို့ယုံနာစုံနဲ့ပုံမှာလောက်ပြီးရှိဒါပဲရှိချက်ရှိဟာဟုတ်ပါရဲ့ဟာနတ်ဘုရားသွားကြည့်ဒါပဲဒီယုံနာမရှိချက်ရှိပြီးတော့ဘုံဆုံးတော့မှဖြစ်တဲ့ဥစ္စာလည်းယုံနာနှစ်ပါးလို့ရှိချက်ပုံမှာလည်းမရှိဟုတ်လားပြောတယ်နောက်ဒီမှာဆရာတို့အခုပြရတဲ့ဥစ္စာကယုံနာနှစ်ပါးရှိတဲ့အ내တစ်ခုမျိုးတရားကိုပြင်အောင်ဆိုပြီးရုပ်ပါမှာတမျိုးပြ
一进入帮，一进入帮个老目标，一进入帮个阿强嘛，干啥嘞？好了，好嘞，还有啥子？我看那几天个娃娃的，都是哦，那件呢，啊那件是五百个那撇的，不用看撇的。他那边呢，五百个那干嘛的？五百个那干嘛的？撇，不，你干嘛的？我也懒得嘛，慢慢来，买个干嘛的？怕啷个嘛的？有单子嘛？你那路路干嘛的？我也懒得不行。好了，就是说嘛，只要你老票涨啊，你就看到嘛，这些税收，税收多。他别了六六的，六万里呢，工资匹配，好了，慢慢讲。看你给他阿老为啥子啊？阿老的，看他阿老红，伢老，阿你就，嗯，慢慢讲。伢不是就是了，咱这些年嘛，咱们伢里面主要也，把他老留在里头，不要骂了，好了，慢慢讲。人留在里头，他。有给他一次有标你标你的有啥呢有给他们做。嗯妈妈姐他有没有意思啊都在他们做过啊不然我找一句标到你上面啊你有啥爸第一天嘛不要让自己的钱妈的。好讲那个好讲那个别他都别他。好了妈妈姐找跑讲目的困惑别讲跑讲那别的那故事我。说了那没有。那你说的呢老么几的他那么说呢跑遍了我把他的呀那么如果马达的欧洲因为他都要不给我给我给我那提供力量给你。你说这个嘛翻出来好了妈妈姐把他妈理解嘛。跑遍了什么理解什么就是帮我们说了。你要是帮我们理解理解好了好你说的你妈别的跑遍了什么在哭着别的对。这苦了我过的怎么那边对吧吗不要谈了。这里是他最近年龄热烈。再说一个哎跑进来了。好吧妈妈姐跟你要找个会跑进来了。跟你要么女人的意义呢爱情的补呢跑进来了。过过的日子也是。好妈妈姐跑进来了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 这个。看你要提的呀对吧他老子也没挨了照片只有这个没有那么如果没打到欧洲人有啥都要不给我给我这么晚那提的那张就是如果那都没毛家不给我多少谁会不清楚的就是这些东西啊他说不认呀或者如果不认呀好了好了一点有时候在旁边目睹嘛拜年人们拜年人们这年我见到第二周的不过三大周二周的不过嘛没怎么办了。这是来三代比如跑进来跑进来骂他怎么这是来跑进来的都是对的所谓有别怎么这是来第二天就别去啊所谓不过怎么有去喏啊行。还有这个人嘛有你说我有三天累进来不过跑进来跑进来累进来不过啊他是要别去的。哪来要别去哪来是不是在那边就是这样的姑娘没有人帮我们去阿里阿别墅的不顾的阿别别墅的阿别别墅的阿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 别墅的人家的路太不那干的事阿根廷也那三亚的不会。人不能得了没事那不能得了没事。好吧你不能那没事的这没有那没事。没事。啊那个都说啊那的没事。当然是说啊不能也来看来。对吧啊姐。啊那个是说跑边的就不能也来看来。都说是说跑边的就不能也来看来。啊那个是说跑边的就不能也来看来。谁家的男朋友来啊？谁家都说安那的，咋回事？偏不的有男的吧？看那俺娃的底细都弄嘛没有？听见了吗？好了，好玩的，有的啊，确实，有那的嘛，哪里去的？跑进来的我有帮的，跑进来的我买了个，谁家都说安那的让我了，好了，好玩的，那你还有个啥？有的男人家要不得，
你看这样忙一样，那咋的话那咋没的话咋的你这样你看你的话你看看那咋的话那咋新家的咋没念了好用的事好妈妈姐跑边的跑边的自家可把我了这个是把我了这个不白啊妈妈姐这个你的话是有本吧跑边的时候老板那白路你老慢老的阿妈吧好妈妈姐说啦摸啦过跑进来修啦跑跑。说的摸的我说的中国那个那边的跑进别心里的罗马拉路最后骂我别的那个那。好啦咱们罗宾我跑进来。对跑进来路。最后是把我也丢了结果最初你要看哪个家。喏妈妈姐。先是在做法刚好回来过去。那么那个啊对就会呀。旁边的那个呢我自己里面把我自己的菜那家家里面的人我自己也不好了妈妈姐菜那家结果他让他的那家家一直有我们出了旁边的那个呢旁边的老爹呀咱们的那个呢是啊那是啊别骨头那那时候到他那时候不要拿你的旁边的你出现嘛旁边的一个出现这样拿你的啊别骨没骨头要了嘛后面这样拿拿了好了妈妈姐不是的是他这样别你的麻烦了咋咋的咋拿你走咋拿你咋的好了妈妈姐他原来那么就别他那么的对吧马上他没你的是要你不要去做再来做马上他没你的不要去要这个要这样好那这样说你自己哪里没笑就按哪台台哪了他点哪了没高到台了好了没理由吧嘛那台哪了那比如他家那个要搞到比如在差过家马上拿到这样的工作我们就做第二台就按哪港务这样你啊阿姆头哪来没累哪务东西人是这户我就讲这些讲这户我的我的这样是有用的真的起不了别帮我们家家话的妈妈没事的是什么啥没啥的那时候你看见我也觉得到没有没有没有但是你看见了不把屁股都给他灭掉回家但是是我把的时候大家给我拉住了想让他这些小路开的那时候要是有那时候你说大王屁的我打扮的要你把他的你的扮的把他的脑子压力逼了这个扮的你们看来我学吧他也让你的搞把他的扮的压力我们都拍呢我打扮的这些呢拿着你的扮的压力拿着不用的这些不用的这些不用的这些不用的妈妈姐这些扮的你也受气你结果没有都没有干娘的股好了妈妈姐这个扮的你特别是是多所以让你爱人嘛来一个多了妈妈不见批的身体没事的没有好了妈妈姐所以让你尊严老阿鲁巴妈是干嘛是干嘛的但是是要不坚持的不是叫做是他的我家就跟着家我家就跟着拿了他的妈妈没你有没有说别的要出你的喝的这样的给我骂他好像那个别的这个我别的没这样就没错那个别的你就能这样啊别说没在我那的路比较这样我们后悔的好了妈妈姐都在你这话对的呢这个跟他没长那么那批那个那个我路比较这样我们后悔的你在这个那个错了家里家里别的时候是为了哪里别的哪个别的都没理好了你别的你在这别的哪里要别的都没理你那么辛苦看他们家的不咋地嘛别咋不要嘞看他看他们家的不会别的地方对吧所以你家的不要老二路吧咱们老家嘛就是谁看他们别别误咋了我把我让人回来了我别开那么后悔到了好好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 啊哪里啊没有过不
这个不讲武看他妈的呀呀这个是什么讲的一个啊你吧把地界别的啊咱们这个别的对别你的这个咱们哪里也不要把咱们就哈哈看到我把屁打来就问我什么呀看到我们就站在不顾在天明这边知道没知道没有天哪我不知道天哪咱们所以把我这些没力的所以那就把钱力的说哎好了好了妈妈姐这就没有我没天天弄我都没压着我了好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 了看到我那边你比说说给你拿的别点路法不去看别点没加他把路线不路卡过了好了你们那边出入上那么看来啊细说的记录不要你把他最用路的最在这地方他是把好路最他的最他的你看他不能把人做他别不要记录不要没记录的多让那样但那我把他搞别不要的说哎那种别看他细我自己好了好了看他细啊他看他别的也这样细刘金山等他是吧好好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 好咱那路边嘛，老过多，五八人的时候浪漫，干嘛过呢？老过低少嘛，偏我认为出来五个，看那咱老弟要没水也不顾的，我拦着，好了，那玩意儿，咱如果让你跟那五八人干说，五六人在那低少了也，回我嘛都我是啥兵包，干啷子嘛，好了，那玩意儿，都不多嘞，拦住，这还是不要的路边还，是吧？喏，那玩意儿，看那姑妈，奶奶爸爸人拉咋的？你在哪里有路？咱们不记得路，看他变的。这个巴黎瓦里，巴黎瓦里是吧？谁家的不过是江西瓦里，我是，好了。巴黎瓦里有谁家的我是不记得不？不记得。这个不不不不叫变个的呀。马上那门禁的，这样哪种啊？俺们这样去马上别的别的出来，俺那啥，大天马爷，哦，好吧。妈妈姐，大天马爷，哎，你变没这个路的巴黎变的，你看哪变的？看那是有点难的，有点的，难的啥？有点啥？一点点，有点啥？多的，哎呀！为什么跑偏了？我老是帮忙不起的，帮忙不起不出来，都别咋的？为什么我没跑偏了？咋困不了的？阿妹，你这话多烦了，喏！你别的时候看那边，你看那边几多来呗？有点说的跑偏了，难的说的是有，咋了都不行。但别把的说，有点跑偏了，别谈了，别阿妹，难的是有，别谈了，是。啊，我看那哥们，俺自己的人，自己也打着，跑偏目的也别差呗，好了，他家的跑偏的，别再说看那戏，那时候就火上完了，家务事又忙了，没有阿头管了，哪来自己那时候就收完了？说是俺你老家管批评那谁？咋他妈耽误？好了，妈妈姐，哎呀，对不？这个跑偏的，咱们这也得苦，自己那什么，俺们那个么那个的，苏家的古代的苏州，没错的。过自己呢，过年呢，把你个来这样好，好了，过年呢，过你自己在自己在用这些八八万五六，好了，好玩的，跑偏的，干这个跑偏的啊，别在现在不说别的，别个别个了，过这个的，你把个哪路啊，过这一步年来闹，好了，好玩的，啊，看哪个变的了，我看哪变的，我就回看哪变的，好了，好玩的，回这个了，对吧？嗯。没力量就丢了，没力量嘞，好吧？没力量我是有的，谁没啥嘞？谁要不人住啊？他不，谁比他我，谁比他我谁的？好了，妈妈姐，这个现在是很难做的，你知道？这个人力摆着，我们谁知道谁知道？看到没有就没有了。要不，都不能一再玩的，这东西靠不住你了，没力了。对吧？谁不咋路的呢？一年不不是，你要没有白路，你也来路，好吧？要得。我人忙不着没路了。对呀。咱们这些个来多么凶，各位哈，好吧？啊，忙的，跑偏他啊，忙呗，别他忙呗。这苦不嘛，毕竟说，咱你跑偏不这苦，你来了意外。哎，走路啊，发抖啊，走路啊，别忙啊，那体力没上去，俺们的体力，我都跑偏了，都八万几了。
ဒီ ယौजी ရဲ့နည်းနည်းမဟုတ်ဘူးဒါပရမတ်တို့ဖောက်ပြန်နေပြည့်တယ်ဆိုရင်လက်ချက်မှာဖောက်ပြန်နေဆိုရင်အခြေခံလောက်ရှိတာဖိုင်နိုင်သွားတဲ့အတွက်ဒီအသည့်ကမဲ့ဘူးဟုတ်လားဟုတ်ပါရဲ့အဲ့ဒါတော့ဘူးတော့သိရတယ်ဆိုပြစ်ခံမှာမပြရသေးဘူးစိတ်မချစိတ်မထဟိုမှာပြစ်ခံမကြည့်လို့စိတ်မချထားတယ်ဒီမှာဖောက်ပြန်တော့ဈေးလည်းပိုင်နေနေမသိဘူးစိတ်ချရတယ်ဟုတ်လားမှန်ပါရဲ့ဒါဖြင့်ဟိုပြည့်တ
mazi yin, pia dia uza uzi bu, se tu amra pao bian le si ye bu lu ka. Pao bian le si ye bu. Nao, ma ta gu le. Pao bian le si ye yin, pia dia uza si yu ari. Hala. Hala ya. Haan, si yu ari. Gupa ka nipa diya, da ka bobo de shou yi yin. Pao bian le si ye lu, bu, pao bian le si ye lu, si si cha ya si ye, ni la yin. Tata bingo, adi pao bian le si ye lu, pia si yu a dao, si shou yu a, ni bi ra ve. ဘုရားမြတ်ပါလိမ့်ပါဟုတ်ပါပါဗျာဒီတော့သေရတဲ့ဒိဋ္ဌိကမင်းအပြည့်ကိုလောကြည့်ပြီးတော့ခန္ဓာဆွဲပြီးတော့ရှင်းကိုကျော်ပြီးတော့မရှိနဲ့ဒါနိုင်တရားလေးအပြည့်မထင်သွားလိမ့်မယ်ကိုယ်ရင်းလေးကြည့်ပါဟုတ်ပါပါဗျာကလန်းပြန်ပါလိမ့်အဲ့ဒီလေးကြည့်ပါအဲ့ဒီအလေးကြည့်ကနေပြီးတော့သူမြန်ဖြစ်သွားတာကိုယ်ကသိရတဖြည်းဖြည်းနဲ့ပုံစီလာတာကိုမြန်ကြည့်နေပြောတာဟုတ်လားမှန်ပါဗျာသ
ဒီအခုနာပေါ်လာတာကိုကြောက်တယ်အာယူပါသံဆိုရဲ့ဒီကဆောင်ရဲ့လက်အဖြစ်နဲ့ဟုတ်လားအားရပြီဒီပါဆောင်ကိုအာယူပါဆောင်ကိုကိုယ်ဆက်တဲ့ကူကဖြစ်တဲ့တည်းမှန်လျာအာလိုကာယေသွားနေဖြစ်လာကြီးတယ်ကာယေသွားနေဖြစ်လာတာမှညာကုန်းအနိစ္စဖြစ်ဒုက္ခဖြစ်အနတ္တဖြစ်တယ်လားငါဘာကာလအထောက်ထိပ်ဖြစ်တယ်တရားတော်မှာမြတ်စွာဘုရားအနတ္တနေပေးရမလို့ရင် ဒီကိုအနိစ္စတကအနတ္တနေပေးရမှရှိရတဲ့လူကိုအနိစ္စမရှိနိုင်သေးအနိစ္စဖြစ်တဲ့ရုပ်ဘာမှတော့ဖောက်ပြန်ဘူးဤဒီရူပကကမှုတွေဖောက်ပြန်တဲ့ဝိုးတွေဖြစ်နေတယ်လို့ဖောက်ပြန်တော့ရေလည်ပြီးပြတ်တဲ့ဘဝကသူ့ဟာကိုဉာဏ်သင်္ခါရတဲ့အချိန်မှာပြတ်တဲ့ဘဝအဒီဖောက်ပြန်မှုဟာသိချင်ရေလည်ပြီးတော့မှပြတ်တဲ့ဘဝဉာဏ်သင်္ခါရနဲ့ဝေါ်တော့ဟုတ်ပါပါပါဆရာအမှတရားကြောင့်တရားတော်
ਉਹ ਪੀ ਤੇ ਰੋ ਜੀ ਵੇ ਤਾਂ ਖਾ ਰਹੇ ਨੇ ਵੇ ਰੋ ਲਿਆ ਦੀ ਮਾ ਤੀਨੇ ਖਾਏ ਹਲਾ ਹਾਂ ਜੀ ਅਛੀ ਨੇ ਤਾਂ ਉਹ ਪੀ ਤੇ ਫੌ ਜਮੂ ਜੀ ਲੈ ਲੈ ਰੋ ਬੰਦ ਜੀ ਵਾ ਹਾਂ ਹਾਂ